ရန်ကုန်တိုင်းဒေသကြီးဒဂုံမျိုးသစ်မြောက်ပိုင်းမြို့နယ်16ရက်ကွယ်သိန်းကူဘုရားလမ်းမှာဩဂုတ်လ25ရက်နေ့မနက်ပိုင်းကတိဆောက်နေစေဖြစ်တဲ့နဂရုံဘုရားပြူကျမှုဖြစ်ပွားခဲ့တယ်လို့သိရပါဗျ။မနက်7နာရီခွဲအချိန်မှာတိုးကြောင်ကလေးဘူတာအနီးကျောင်းတိုက်ဝင်းအတွင်းမှာရှိတဲ့တိဆောက်နေစေနဂရုံဘုရားပြူကျမှုဖြစ်ပွားပြီးလူပိနေမှုဖြစ်ပွားခဲ့တယ်လို့မြန်မာနိုင်ငံမိသက်တပ်ဖွဲ့ကသတင်းထုတ်ပြန်ထားပါဗျ။မိသက်တပ်ဖွဲ့ကကဲတဲ့ရင်တစီအုပ်ချုပ်မှုရင်တစီရပီတာရင်တစီဒဂုံတောင်ပိုင်းမြို့နယ်မိသက်စခန်းကရှာဖွေခဲ့တဲ့ရင်တစီတကုံမျိုးသစ်မြောက်ပိုင်းမိသက်စခန်းကမိသက်ရင်တစီနိုင်အကူညီမှုအတင်းကမိသက်ရင်တစီရှာဖွေကယ်ဆယ်ရေးတပ်ဖွဲ့ဝင်များအရန်မိသက်တပ်ဖွဲ့ဝင်များတက်ဆိုင်ရာအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးရှာဖွေကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်နေရလို့သတင်းထုတ်ပြန်ထားပါဗျ။လူပိမိနေတဲ့အခြေအနေနဲ့ထိခိုက်ဒဏ်ရာရရှိမှုအခြေအနေတွေကို ARD တိုင်းသတင်းဌာနအနေနဲ့ဆက်လက်စုံစမ်းနေနေဖြစ်ပါဗျ။